ဒီတစ်ခေါက်တော့ Vivo ရဲ့အသစ်ထွက်တဲ့ Y11D အကြောင်းကိုပြောကြတာပေါ့ဒီဖုန်းက Y series ထဲမှာဆိုလို့ရှိရင်ဗျာနောက်ဆုံးထွက်တဲ့ဖုန်းပဲသူ့မှာဆိုလို့ရှိရင်တော့ version က2မျိုးရွေးလို့ရမယ် RAM 4GB နဲ့ RAM 6GB version ပေါ့ storage ကတော့ 128GB ကိုရွေးလို့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Vivo Y11D ကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့သူက10သိန်းဝန်းကျင်ဈေးတန်းနဲ့ထွက်လာတဲ့ဖုန်းတစ်လုံးပဲသူ့ရဲ့အဓိကအသားပေးရဲ့အပိုင်းကဗျာကျွန်တော်လိုက်ပြီးကြည့်ရတဲ့လောက်ဆိုလို့ရှိရင်တော့ battery ဖြစ်မယ်လို့ပြောရလိမ့်မယ်။ဘာကြောင့်လဲဆိုတော့သူ့မှာဆိုလို့ရှိရင်ဒီ 6500mAh ဘက်ထရီကိုထည့်ပေးထားတယ်။သူကတော့ Blue Bolt ဘက်ထရီပေါ့ဗျာ။နောက်ပြီးတော့သူ့မှာသုံးပေးထားတဲ့ fast charging က 44W ကိုသုံးပေးထားတယ်။ဆိုတော့ဒီဖုန်းမှာဆိုလို့ရှိရင်ဘက်ထရီပိုင်းကတော့တော်တော်လေးကိုအဆင်ပြေတယ်လို့ပြောရလိမ့်မယ်။တခြားပိုင်းတွေကိုဆက်ပြီးပြောရမယ်ဆိုလို့ရှိရင်တော့သူ့ရဲ့ဒီဇိုင်းပိုင်းကဗျာဈေးကွက်ထဲမှာဆိုလို့ရှိရင်ခင်မီရဲ့ဘက်ကိုနည်းနည်းလေးသွားတယ်လို့ပြောရလိမ့်မယ်။ကျွန်တော်လက်ထဲမှာဆိုလို့ရှိရင်တော့မြန်မာပြည်မှာရွေးလို့ရမယ်အယောက်2ယောက်လုံးရောက်နေတယ်။ဒီ2ယောက်မှာဘယ်တစ်ခုကပိုပြီးလှလေလို့ပြောရမယ်ဆိုလို့ရှိရင်တော့ဒီ Voice Black ကဗျာပိုပြီးတော့ဒီဖြစ်တဲ့အကြိုင်အောင်ဘက်ကိုသွားတယ်ဒီကျွန်တော်သဘောကျမိတာဆိုလို့ရှိရင်တော့ဒီ Summit Platinum ပေါ့နော်။ဘာကြောင့်လဲဆိုတော့သူကကျောင်းမှာဆိုလို့ရှိရင်ဒီတက်ချာလေးတွေကိုထည့်ပေးထားတယ်ဒီတက်ချာလေးတွေကဗျာကျွန်တော်တို့ဒီအလင်းရောင်ထိသွားပြီဆိုလို့ရှိရင်ပုံစံအမျိုးမျိုးပေါ်လာတယ်ပေါ့နော်။တစ်ခုနဲ့တစ်ခုပေါ်တဲ့ပုံစံကမတူဘူးဆိုတော့ဒါလေးကဒီဇိုင်းပိုင်းရဆိုလို့ရှိရင်တော်လေးစမ်းတယ်လို့မြင်တယ်ဗျာနောက်ပြီးတော့သူ့ရဲ့အဖြူရောင်ကလည်းတော်လေးလှတယ်လို့ပြောရလိမ့်မယ်။ကျောင်းမှာထူးခြားခြားပါတာဆိုလို့ရှိရင်တော့ကျွန်တော်တို့အခုမြင်ရတဲ့ဒီ indicator light လေးရှိမယ်သူကတော့ dynamic light လို့ခေါ်တယ်သူကဒီဖုန်းလာတာတို့ notification တက်တာတို့ဆိုလို့ရှိရင်ဗျာဒီ indicator အနေနဲ့ပြပေးနိုင်တယ်ကင်မရာပိုင်းကိုကြည့်မယ်ဆိုလို့ရှိရင်တော့ဒီ Y11D ကတမန်ပဲဗျာကျွန်တော်တို့ဈေးကွက်ထဲမှာမြင်နေရတာများတယ်50 megapixel ကင်မရာကိုသုံးပေးထားမယ်ဆိုတော့ point and shooter ကတော့ဒီကင်မရာတွေကလင်းရောင်ကောင်းကောင်းရမယ်ဆိုလို့ရှိရင်အဆင်ပြေတယ်ဗျာကျွန်တော်တို့ display ပိုင်းကိုဆက်မယ်ဆိုလို့ရှိရင်တော့ပြောစရာလေးတွေကနည်းနည်းတော့များတယ်ကျွန်တော်သဘောကျမိရဲ့အပိုင်းဆိုလို့ရှိရင်တော့ဗျာသူ့မှာပါတဲ့ဒီ1200နဲ့ brightness ကတော်လေးကိုလင်းတယ်နေရာအောင်မှာသုံးမယ်ဆိုလို့ရှိရင်တော့ဗျာအဆင်ပြေတယ်လို့ပြောရလိမ့်မယ်နောက်ပြီးတော့သူ့ရဲ့120 reference နဲ့တွဲပြီးသုံးပေးထားတာကမစိုးဘူးဒီ reference ကလည်းဒီဈေးထဲမှာဆိုလို့ရှိရင်အဆင်ပြေတယ်ဗျာဆိုတော့အဆင်မပြေတဲ့အပိုင်းကဘာလဲဆိုလို့ရှိရင်တော့သူ့မှာက not display ကိုသုံးပေးထားတယ်ဆိုတော့ဒီ2026မှာဆိုလို့ရှိရင်ဒီ notch ကတော့မသုံးသင့်တော့ဘူးလို့မြင်တယ်ဒီဖုန်းမှာဆိုလို့ရှိရင်ဗျာ pan show display လေးနဲ့ resolution လေးကပိုပြီးကောင်းမယ်ဆိုလို့ရှိရင်တော့ပိုပြီးအဆင်ပြေမယ်လို့မြင်မိပါတယ်ကျွန်တော်တို့ဒီဖုန်းမှာနောက်ထပ်အပိုင်းကိုပြောရမယ်ဆိုလို့ရှိရင်တော့ SoC ပေါ့နော်သူကတော့ Uni SoC ကိုသုံးပေးထားတယ်ဒီ SoC ကတော့ကျွန်တော်တို့ဒီ daily use အတွက်ဆိုလို့ရှိရင်ဗျာအဆင်ပြေလိမ့်မယ်သူ့မှာကောင်းသောအတစ်ခုကဘာလဲဆိုလို့ရှိရင်တော့ဒီ Origin OS ကိုသုံးပေးထားတာပေါ့နော် Origin OS က Android 16ကိုသုံးပေးထားတော့ latest version လေးဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့ဒီ Origin OS ကလည်းမြန်မာ font တွေပါကြီးသွားပြီး animation တွေကလည်းမိုက်တယ်ဆိုတော့ software experience ရတော့ဒီဖုန်းမှာကအဆင်ပြေပါလိမ့်မယ်ဆိုတော့ကျွန်တော်တို့ Y11D ကိုဘယ်သူတွေနဲ့အဆင်ပြေလဲလို့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အားခံတဲ့ဖုန်းတစ်လုံးကိုရှာနေတယ်နောက်ပြီးတော့အကျန်းခံတဲ့ဖုန်းတစ်လုံးကိုရှာနေရဆိုလို့ရှိရင်တော့သူကအဆင်ပြေလိမ့်မယ်။ဘာလို့လဲဆိုလို့ရှိရင်တော့သူ့မှာက SCF 5 star နဲ့ IP65 rating တွေကိုလည်းရထားသေးတယ်။ဆိုတော့ဗျာကျွန်တော်တို့အမြင့်ကနေပြုတ်ကျတာတွေပါဆိုလို့ရှိရင်လည်းဒီဖုန်းကအဆင်ပြေတဲ့အနေအထားလေးမှာရှိတယ်။ရေဆိုလေးကလည်းမတော်တဆထိမိရတဲ့အတွက်ဆိုလို့ရှိရင်တော့စိတ်အေးရတယ်ပေါ့။ဆိုတော့ဗျာ Y11D ကကျွန်တော်တို့အနေနဲ့ဒီလူကြီးတွေကိုပဲပေးသုံးမလားနောက်ပြီးတော့ကျွန်တော်တို့အားခံတဲ့အတွက် secondary phone တစ်လုံးအနေနဲ့ပဲစောင့်ထားမလားနောက်ပြီးတော့ဗျာကျွန်တော်တို့လုပ်ငန်းတွေပိုင်းမှာဆိုလို့ရှိရင်လူတိုင်းကဒီဖုန်းကိုကင်ပြီးသုံးရတယ်ဆိုတော့ဒီလိုမျိုးအကျန်းခံပြီးအားခံတဲ့ဖုန်းတစ်လုံးကဆိုလို့ရှိရင်တော့ဒီလုပ်ငန်းတွေမှာသုံးတာကအဆင်ပိုပြီးပြေလိမ့်မယ်လို့ထင်ပါတယ်ဆိုတော့ကျွန်တော်တို့ Y11D ရဲ့အကြောင်းကတော့ဒီလောက်ပါပဲ